ဆောင်းနှင်းကာလချမ်းချမ်းစီစီနဲ့မြို့ကိုတွေကြမနဲ့စောစောရိတ်ခတ်ရတာဟာတွေ့တဲ့အလုံးမဟုတ်ပေမဲ့ရေပုံပိုင်းမရှိဘဲနဲ့နေပေါင်းများစွာနေခဲ့ရသူတွေအဖြစ်မြို့တီလီမြို့တော်ကစီးရင်သာရက်ကွက်ကလူတွေကတော့ရေကားတွေနေတိုင်းရောက်လာတာကိုပဲဝမ်းသာနေကြရတာပါ2010ပြည်နှစ်တုန်းကသနတဟယနိုင်ငံတော်ရဲ့အာကစားပွဲတွေကိုမြူးတီလီမြို့တော်မှာကျင်းပခဲ့ခြင်းကမြို့ဆောင်အရက်တွေကိုပြောင်းရွှေ့ခံခဲ့ရပြီးအခြေခံလိုအပ်ချက်တွေမပြည့်မစုံတဲ့နေထိုင်နေကြသူ3000လောက်မှာဥမီလာ TV လဲသူအပါဝင်ဖြစ်ပါတယ်क्योंकि उतनी दूर से हम ला रहे हैं एक लोटा पानी उसमें आप मांगोगे आए हुए हो तो हम नहीं देंगे क्योंकि हमारे भी तो बच्चे जी खपो वेजी तो आ गया लो तुम्या को ये ले टखवा ता मटाई नहीं माऊ खले रे बो छ या बारे ဒါပေမဲ့လည်းအခြေခံဝန်ဆောင်မှုတွေရရှိခန်းစားပိုင်ခွင့်ကိုအသုံးချရကောင်းမန်တီလာရကအခြေအနေတွေလည်းပြောင်းလဲလာပါတယ်။တရင်အချက်အလက်ရယူပိုင်ခွင့်ဥပဒေအရရှောက်ထားခရာကရေရှားတဲ့အရာတွေမှာလှုပ်လဲရှိသလိုရေကားတွေသူတို့ရက်ွက်တွေကိုလာဖို့တာဝန်ချထားပေမဲ့တခြားနေရာတွေကိုသွားနေတာကိုတွေ့ရှိခဲ့ကြတာပါ။ဒီကိစ္စကိုတိုင်ကြားခရာမှာတော့အနာပိုင်တွေကရေကားတွေကို GPS စနစ်တွေတပ်ဆင်ပေးခဲ့ရသလိုအိမ်တွေမှာရေပြတ်လာတဲ့အခါအလိုအလျောက်အသိပေးနိုင်တဲ့စနစ်ကိုလည်းတပ်ဆင်ပေးခဲ့ပါတယ်။အမျိုးသမီးအဖွဲ့ရဲ့အောင်မြင်မှုကြောင့်အများသုံးအိမ်သားတွေဘတ်ကားတွေနဲ့ဆေးပေးခန်းတွေလိုဝန်ဆောင်မှုတွေပုံမရရှိရေးတောင်းဆိုဖို့တောင်းအပ်တရလည်းဖြစ်လာပါတယ်။လှူဆောင်နိုင်မဲ့စင်တာတစ်ခုကိုလည်းဆောက်လုပ်နေပါတယ်။စားသိမ့်မတတ်ကြတဲ့အမျိုးသမီးတွေအဖို့ရုံးလုပ်ငန်းတွေလုပ်ကင်ရတာတိတ်တော့မလွယ်ပါဘူး။ थोड़ा टेढ़ा बेढ़ा लिखते थे ။အရေးသားကအစပိုင်းမှာအတော်ဆိုးပါတယ်။ဒါပေမဲ့တဖြည်းဖြည်းတော့တိုးတက်လာပါတယ်။လူငယ်မင်းကလေးယောက်ျားလေးတွေလည်းကျမတို့စီလာပြီးတော့ကူညီပေးကြပါတယ်။ရှောက်လွာတွေကိုဘလို့တင်ရမယ်ဆိုတာသူတို့အတင်းယူလေ့လာခဲ့ကြသလို Mark ဆိုတဲ့လူမှုရေးအဖွဲ့ကဦးဆောင်ပြီးမြို့တာဝန်ရှိသူတွေနဲ့လည်းဆက်ဆံလုပ်ကိုင်ကြတာပါ။တောက်သုံးရီလိုအခြေခံလိုအပ်ချက်တွေမရတဲ့အတန်းကိုအဆိုးဆုံးညင်ဆိုင်နေရတဲ့အမျိုးသမီးတွေကတင်ယူလေ့လာဖို့ပို့ပြီးတော့စိတ်အားထက်သန်ကြတယ်လို့ Mark အဖွဲ့ကမိုဟာမက်နိုအလမ်ကပြောပါတယ်။ एक ऐसा मुद्दा था जिसको सॉल्व करना था तो लोगों को लगा ये या ရှိရေလှုပ်ဆောင်ချက်ကသူတို့မှာလေ့လာတင်ယူနိုင်စွမ်းရှိရလားဆိုတဲ့စမ်းသပ်ချက်တစ်ခုဖြစ်သွားပါတယ်။သူရဲ့အခွင့်အရေးကိုသူတို့ရအောင်လုပ်နိုင်တယ်ဆိုတာကိုယ်တိုင်သက်သေပြလိုက်တာလည်းဖြစ်ပါတယ်အမျိုးသမီးတွေကအပြောင်းလဲလုပ်ချင်နေကြပါပြီသူတို့ရက်ကွက်ကိုအပြောင်းလဲလုပ်ဖို့ဆိုတော့ရည်မှန်းချက်ကနေပေမဲ့ပုံမှန်အတိုင်းဆက်သွားနေပါတယ်ခုတော့အမျိုးသမီးနဲ့မိန်းကလေးတွေရဲ့လုံခြုံရေးလို့လူမှုရေးဆိုင်ရာကဏ္ဍဖက်ကိုနာဇရာခန်တွန်းလို့အမျိုးသမီးတွေအာရုံပြောင်းလာပါတယ်ကျွန်တော်တို့ရဲ့မာဓာတ်ဟဲ့ और तुम्हें झड़ाई ကျမတို့ရဲ့ကြိုးပမ်းချက်ရလဒ်တွေကြောင့်အားတက်လာပါတယ်ဒီကအိမ်တွင်းအကြမ်းဖက်မှုတွေအဆုံးသက်ပြီးအိမ်တွေမှာတဟဆာသာကြကြဖြစ်အောင်လှုပ်ပေးချင်ပါတယ်အခုလိုတက်ကြွလှုပ်ရှားမှုတွေကြောင့်ဒီအမျိုးသမီးတွေဟာသူတို့အရက်ကလူလူကောင်းဆောင်တွေဖြစ်လာစေတယ်လို့အလမ်ကပြောပါတယ် Hawks ki tarah nazar rakhti hai cheezon ko ki wahan pe kya ho သူတို့တွေကဘာနဲ့တူတယ်လဲဆိုတော့အားလုံးကိုစောင့်ကြည့်နေတဲ့တိတ်ငှက်တွေနဲ့တူပါတယ်အဲ့လိုလုံးဝပြောင်းလဲသွားတာမျိုးကိုဥဆောင်အမျိုးသမီးတွေမှာတွေ့ရပြီဆိုရင်လူမှုအတိုင်းဝိုင်းတစ်ခုလုံးပြောင်းလဲသွားစေနိုင်ပါတယ်လူမှုဘဝမြင့်တက်ရေးလုပ်ငန်းအဆုံးမသက်သေးတာနဲ့အမျှ New Delhi မြို့တော်စီးရင်သားရက်ွက်လမ်းကျူလမ်းကြားထက်ကအမျိုးသမီးတွေရဲ့အတန်းတွေတဖြည်းဖြည်းနဲ့ကျေလောင်လာနေပြီဖြစ်ပါတယ်ရှင်